အလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တက်ကနီက HMA YouTube channel ကနေပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီခေါက်လူချင်းမင်းတို့ကိုပြောပြပေးသွားမှာကတော့ကျွန်တော်တို့ Messenger ရဲ့ကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ Facebook Messenger လေးကတော်တော်လေးကိုခက်စားလာခဲ့ပြီဗျအခုဆိုလို့ရှိရင်လူတိုင်းနီးပါးဖုန်းတစ်လုံးစီရတော့ရှိတယ်ဗျအဲ့ဒီဖုန်းတစ်လုံးစီရဲ့နောက်မှာကျွန်တော်တို့ဖုန်းတစ်လုံးစီရဲ့တိုင်းမှာ Facebook Messenger တော့ပါမှဖြစ်ပါဝင်လာခဲ့ပြီဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီခေါက်လူချင်းမင်းတို့ကိုပြောပြပေးသွားမယ်အကြောင်းအရာလေးကတော့ Messenger ရဲ့အဲ့ဒီမှာပါဝင်လာတဲ့အမိုက်ဆုံးလှုပ်ဝက်ချက်လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့ဒီလှုပ်ဝက်ချက်လေးကမိမိတို့ရဲ့ကချစ်သူကောင်းလေးကောင်းမလေးတွေကိုလည်းချုပ်လို့ရမယ်တော်ကီတပေါက်လေးဖြစ်ပါတယ်ခင်ဗျအဲ့ဒီနီးလေးကိုကျွန်တော်လူချင်းမင်းတို့ကိုပြန်လေမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဗီဒီယိုလေးစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတာဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျကစားလိုက်ရအောင်ဗျအဲ့ဆိုရင်လူချင်းမင်းအရင်ဆုံးမြန်မာနိုင်ငံမှာ Facebook သုံးမှာဆိုလို့ရှိရင် VPN ကိုတော့အရင်ဆုံး connected ဖြစ်အောင်လုပ်ရမယ်ဗျကျွန်တော်ပါဝင်လူချင်းမင်းကမြန်မာနိုင်ငံမှာ Facebook သုံးတယ်ဆိုလို့ရှိရင် VPN ကိုအရင်ဆုံး connected ဖြစ်အောင်လုပ်ရမယ်ဗျ VPN connected ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့က Messenger ထဲဝင်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ Messenger တွေကိုဝင်လိုက်မယ်ဗျကျွန်တော်တို့ Messenger တွေဝင်လိုက်ပြီဆိုဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်မြင်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ထုံးစံတိုင်းပဲ Messenger logo လေးရှိတယ်ဗျအဲ့ဒီ Messenger logo လေးတွေကိုဝင်လဲရမှာဖြစ်ပါတယ်ခင်ဗျ Messenger logo လေးတွေဝင်ပြီးတော့ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်မြင်ပေါ်လာပြီဆိုလို့ကျွန်တော်တို့အပေါ်နည်းနည်းဆွဲမယ်ဗျအပေါ်နည်းနည်းဆွဲပြီးတော့ဒီမှာကျွန်တော်တို့က user name ဆိုတာလေးရှိတယ်ဗျကျွန်တော်ရှာကြည့်လိုက်မယ်ဗျအဲဒီမှာedit တက်ရဲ့အောက်မှာ user name ဆိုပြီးရှိတယ်ဗျဒီမှာဒီလို edit user name ဆိုတဲ့ဟာလေးနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ဗျပေါ်လာပြီဆိုလို့ရှိရင်အောက်မှာရှိတဲ့ edit user name ဆိုတာလေးရှိတယ်ဗျအဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ဒါကတော့ကျွန်တော်အစမ်းပြထားတာဖြစ်ပါတယ်ခင်ဗျဒီနေရာမှာမိမိရေးခြင်းနဲ့ကျွန်တော်တို့နာမည်လေးကိုရေးလို့ရမှာဖြစ်ပါတယ်ခင်ဗျမိမိရှိသူရဲ့နာမည်လေးကိုလည်းထားပြီးသူ့ကိုပြပြီးတော့ဒီမှာမရှိမဖြစ်သူကကိုယ့်အတွက်မရှိမဖြစ်ချင်ကြောင်းကိုကျွန်တော်တို့ဒီ user name လေးပြောင်းပြီးတော့သူ့ကိုပြလို့ရမှာဖြစ်ပါတယ်ခင်ဗျဒီထဲမှာ user name လေးရေးလိုက်ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနေရာလေးမှာမိမိ user name လေးတက်လောက်နှိပ်ပြီးတော့ကျွန်တော်မျိုးတို့အပေါ်ဆုံးမှာရှိတဲ့ဒီမှာ save ဆိုတဲ့ဟာလေးနှိပ်လိုက်မယ်ဆိုလို့ရှိရင်ရသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနည်းလမ်းလေးတိုင်းပဲမိမိရှိသူကောင်းလေးကောင်းမလေးတို့ချုပ်တဲ့နီးချုပ်လေးကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ခင်ဗျသူလည်းတော်တော်လေးကို PT ဖြစ်မှာတော့သိကြတယ်ဗျဟုတ်ကဲ့အခုလိုဖုန်းနဲ့ပတ်သက်သောနည်းပညာတွေကိုမျှဝေပေးနေတဲ့ကျွန်တော်တို့ channel လေးဖြစ်တဲ့အတွက်လူကြီးမင်းလက်ထက်မှာဖုန်းတစ်လုံးရှိတယ်ဆိုရင်တော့ကျွန်တော်တို့ channel လေးကိုမဖြစ်မနေ subscribe လုပ်သွားပြီးလို့လည်းကျွန်တော်ကြံပေးခြင်းပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ